Hi James Bala. Benny Messi le lama bi ya da le. Sia yong le myaw phit da cha bi so ro. Ah. Yi phwe saka la ni pyo chin da le shi ye. Ah, ya, tri le ya. Ma le ni phu kho ro ma lo ba. A the win la ke le. Sia ba ri lou ni da. Chu tu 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 do ma shi ba bu. Che wo jaw ni le. Thai Bong James. Ta ku ku taw ma la. Coffee taw ma la. Okay sia. Taw. Oh, Dane, may I pay a chin in Obidule? Oh, there, sir, as in Tess, I rob Yachi, the Tata. Oh, the Ningoman or Chella. May I look at yours in Biela? Okay, sir, Saint Pierre. I love this role. Nene, pressure in Yare. Dame, supervisor, manager, Roshima, Romia, Tayare. No, no. Chella, sit the Tavare. Come on. Okay. Nothing, I mean, Joron, a Chalibare. Below Pierre, let you some more. How dare, sir? At 2 page, I'll see what Chang and Tom were Lara. Pure Zamba owners. Didn't even General Gomalia, General Sapo Lara. Do not manipulate Triple Chantare. Did do some chinker, General Dre, not someone clean, yes, sir. General do, yeah, Chita, sir, let the bar. General do, be need never. Song Shum can chim. จ้าตู้ไปใส่ชินเลยดาเมจ้าเราไปลุเลี้ยงเลยสรแล้วจ้าเราไม่ได้กว่าเสียจ้าเราก็นี่บ่าวจ้าเราเจนเนี่ยไปบ่าวงาเราเมนูลงไงจ้าเนี่ยมาเราเวนมาบ้าจิมูอ้าวดาเมมินตีราโกตะคัวอัจฉิสุรากะผันตีลุกอยู่ลงยะได้อย่างบ่ฮู้เลยนาวอัจฉิสุรา ยายอยู่ไปสั่งชิ้นโหลเลยอดิเปพ่นลงมาสรอกมิเนติบาเรเลขอสรณเพชรตีมามีราเลยบัวตะคู่กูตีทองโพสรณอูณเพชรตบอตุเลตวยลุซอมาตีทองลงยาราเลยนะจังเมมเบกะนี่ตุกูอะยันฉิเนเตยนอมาอะแกยะเมียไอ้กอมมาลีเยนะลงตาแท้กะนี่ มินเนี่ยไม่อยากหรอกดาม่าหมอคอมมอนเนี่ยในนั้นตัวแท้มันไม่มีชื่อหรอกบูสู้แค่ไม่ซวย
me ไอ้ดิอฉินนี่เนี่ยไอ้ดิขันษาเฉกโกเล็กขันไหนปุยาด้วยมีเปลี่ยนสิยามะงามีอฉินโนงานาเลยဥပမာငါဆိုရင်မိရဲ့လက်ရှိဖြစ်နေတဲ့အခြေအနေတစ်ပိုးဆိုးရွားတဲ့အခြေအနေတစ်ခုကရင်းပြီးတော့ငါခံစားခဲ့ပေါ်တယ်ငါဆိုရင်အချစ်တဲ့အတွက်ကြောင့်အယားရကောငါကြိုးစားခဲ့တယ်ပြီးရင်ငါချစ်ရတဲ့သူအတွက်ဆိုရင်သူနဲ့နေဆက်နိုင်ဖို့အတွက်ငါပုံစံအမျိုးမျိုးနဲ့ငါကြိုးစားခဲ့တယ်ငါနဲ့အရင်နေဆုံးဖြစ်တဲ့ငါမိသားစုတော်မှာထားခဲ့ပြီးမှသူနဲ့အနည်းဆုံးပြေဖို့ငါကြိုးစားခဲ့သေးတယ်။သူနဲ့ငါနဲ့ချစ်တူပြည့်နေနောက်ပိုင်းမှာလည်းသူစိတ်တိုင်းကြဖြစ်ဖို့ရတဲ့အရာရာကိုငါလက်ရောပေးတယ်။ငါနဲ့သူနဲ့ဘဝတစ်ခုကိုတည်ထောင်ဖို့ရတဲ့သဘောတူပြီးတော့မှဆုံးဖြတ်ခဲ့ကြတယ်။သူရဲ့နေတဲ့ wedding dress တစ်ခုကိုလေတို့ပြောပါစေဆိုပြီးတော့မှ surprise လုပ်ဖို့အတွက်ငါကြိုးစားပြီးတော့ဝယ်ခဲ့တယ်အဲမဲ့ဒါလေးအလုံးကတော့ငါမျောလင်းတဲ့အတိုင်းဘာမှဖြစ်မလာဘူးလေဒါလေးအလုံးပြင်ဆင်စားတဲ့အခါမှာရဲ့ဇာကောင်းတဲ့ပုံပြင်လေးတစ်ပုံလို့ဖြစ်နေပါပြီခေါ်တော့ဆရာတို့ရန်ချစ်ခဲ့တာပဲ။ဒီလောက်ဆိုးတဲ့ချင်းတွေကိုဆရာဘယ်လိုကြောပြန်နိုင်ခဲ့ရလဲ။အဆိုးဖြစ်စေအကောင်းဖြစ်စေဖခင်ရဲ့လိုတော်ငါဝန်ခံလိုက်တယ်။တခါတလေမလေးမင်းစဉ်းစားကြည့်လောကမှာလူမျိုးလူစားသုံးမျိုးရှိတယ်။ပရမလူစားကဖယောင်းနိုင်လူမျိုးငါတို့ဘဝကိုတောက်ပဖို့ရန်အတွက်သူတို့ဘဝကိုလောင်ကျွမ်းခံတယ်လို့တချို့ရှိတယ်။နောက်တစ်မျိုးကတော့လေကထစ်လိုမျိုးပဲသူတို့ဘဝကိုအနစ်နာခံတယ်အနင်းခံတယ်။မတော်ဘဝအမြင့်ရောက်ဖို့ရန်အတွက်တတိယတစ်မျိုးကတော့ဧည့်သည်လိုမျိုးခဏတစ်ဖြုတ်ဝင်လာပြီးတော့ပြန်ထွက်သွားတယ်လို့တချို့ရှိတယ်။ဆိုတော့ဒါတွေကိုကြည်ချင်းအားဖြင့်လည်းချီရတဲ့သူတွေကတချို့ပေါင်းရတာတွေလည်းရှိသလိုတချို့ဘလောက်ချစ်ချစ်ခွဲခွဲရတယ်လို့တချို့တော့ရှိတယ်။ဒါတွေကတော့လောကမှာရှိတဲ့လူရဲ့တဘာဝလေးတွေပေါ့နော်။အဲဒါကြောင့်မင်းရဲ့တန်ဖိုးရှိတဲ့အချိန်တွေကိုတော့ဒီဥပမာလေးတွေကိုကြည့်ချင်းအဖြစ်အချိန်ကိုတော့အလတ်ဟာတမဖြစ်စေခြင်းမို့မဖြုံးစေခြင်းမို့ဘာကြောင့်လဲဆိုတော့အချစ်ကြောင့်ပြစေတော်တဲ့သူတွေလည်းရှိတယ်အချစ်ကြောင့်ကောင်းစားတော်တဲ့သူတွေလည်းရှိတယ် James မင်းကငယ်ပါသေးတယ်အချင်းလည်းရှိသေးတယ်မင်းကအရေးအချင်းရှိတဲ့သူတယောက်ပါမင်းရဲ့ဆွမ်းစားတွေကိုပြုစုပါရှိတဲ့အချင်းလေးကိုတန်ဖိုးထားပါမနေ့ပြင်မင်းတို့တော်တော်တွေ့မယ်ဆိုတော့ကောင်းမလေးတဲ့လုံတဲ့ထဲမှာအကဲရဲ့မင်းမရှိတော့ဘူးဆိုရင်မင်းအဲ့ဒီချင်းလေးကိုလက်ခံနိုင်ဖို့ရန်အတွက်ပြင်စင်ထားပါငါမချင်တဲ့တခုကတော့မနေ့ပဲမင်းရင်ဆိုင်ရမယ့်အချိန်တွေအတွက်အကောင်းဆုံးကိုမင်းမျှော်လင့်ပါတစ်ချိန်တည်းမှာပဲအဆိုးဆုံးကိုရင်ဆိုင်ဖို့ပြင်စင်ထားပါကော်ဖီလေးအင်းနေပြီနောက်ကော်ဖီတော့လိုက်ပါကျေးဇူးရန်တင်နေဆရာကျွန်တော်ခုလုံးမအားရကြားတဲ့အချင်းပေးတဲ့အတွက်ဆရာကိုရန်ကျေးဇူးတင်တယ်ညနေပြီဆိုတော့ဆရာကျွန်တော်ပြန်လာအောင်じゃあ、生ピアノ取る。やんにらじゃあ、りら。じゃあ、でばこの前やった。Sorry now。来いわ、ガーリー見えないの。ね、なっちゃったわ。やばれ。だめよ、ဖြစ်တ်ပါれ。เนี่ยอีน้อเนี่ยไม่ดูหรอกเนาะอีน้อส่วนเนี่ยเปเป็งลีเนี่ยเนี่ยนะถ้ามองดีๆมองกุ๊กๆเนี่ย
အခုစတော့အသားရည်ကြီးလိမ့်ပြီးတော့တော်တော်လေးကိုကြည့်လို့ကောင်းလာတယ်ဒီလိုပါပဲကျမရဲ့ကိုတော့ငယ်ရစားရတာပေါ့ဒါမဲ့ဒီကနှလုံးသားပါနှလုံးသားကျမရဲ့ခန္ဓာကိုယ်ကလုံလုံနေကျမတာပါနေပါဘာပြောချင်တာလဲငါပါဘာပြောချင်တာလဲဆိုတာနေကောင်းကောင်းသိပါတယ်နေရလဲဘဟင်းကြီးလာပြီးတော့ပြောနေပြန်ပြီငါမသိလို့မသိဘူးလို့ပြောတာပေါ့အဲ့လေလောင်ကျောင်းနေတဲ့မီးရဲ့ဘူတန်ကိုခန်းစားဖို့တဲ့သူတယောက်တည်းဘယ်လောက်ပူပင်တယ်လဲဆိုတာပြောပြစရာမလိုသလိုလူတယောက်နှလုံးသားနဲ့ရင်းပြီးချိတ်ခဲ့ဖို့တဲ့သူတယောက်တည်းငါဘာကိုပြောချင်တာလဲဆိုတာဒီမှာပါတကယ်ရောလေငါနှလုံးသားနဲ့ပေးခဲ့ပေးမယ်နှလုံးသားတော့ငါမရခဲ့ပါဘူးနေရှိပြတော့မှပဲငါတော်တော်လေးကိုရှုပ်ကုန်ပြီနေနေစကားပြောတော့မှဟာနေတဲ့ငါ့ရဲ့ဘဝပြေဆုံးသွားတယ်လို့ငါခံစားရတယ်ငါရလည်းပြောတယ်မရှိလေနေဘဝပျော်ရွှင်စရာကောင်းပြီးတော့နေပျော်ရွှင်နေရတာပါပဲကွာနေတိထားဖို့ကလေပေးရမစို့အစားထိုးလို့ရတယ်အေးဘောလေတချို့ရရတဲ့နင်းစကားပိုင်ကောင်းမှပါလေပဲဒါမဲ့လုံးသားရေးရမှာတော့စားထိုးဖို့ခက်နေသလားလို့ပိုးရှောက်ပြောနေအဲ့ဒီငါနေအောင်ပြေးရလို့ရှုံးပေးနေရတဲ့သူပါကဲနေရင်ပြောလိုက်အေးငါလည်းပြောမယ်ဘာကြောင့်နေငါ့ကိုတယောက်တည်းထားခဲ့ရတာလေနေငါ့ကိုယုံကြည်မှုမပေးလို့နဲ့တူတယ်နေတယောက်တည်းပဲငါစိတ်ထဲမှာရှိခဲ့တာပါနေငါ့ကိုဆက်ဆံတဲ့ပုံစံအရင်ငါ့ကိုပိတ်ပင်ပြီးတော့တားဆီးနေသလားငါလည်းအလုပ်တစ်ဖက်ကြောင်းတစ်ဖက်နဲ့ဆိုတော့နေဖုန်းခေါ်ရခါမှာငါအမြဲတမ်းမကိုင်းနိုင်ဘူးအဲဟိုဆရာကောင်းတာလေညံငေါ့နည်းနည်းလေးမှနားလည်းမပေးဘူးနင်းတက်ပဲနင်းကြည့်တယ်နင်းဖြစ်ချင်တာပဲနင်းသိတယ်ပြီးတော့ညံငေါ့ကိုရှိန်နဲ့ခဏခဏအထင်လွဲရှေးရငေါ့ညီမလေးတယောက်လိုပဲသူခင်တာပါငါအကူညီလိုအပ်တဲ့ခါမှာလည်းအကူညီတောင်းဆရာသူစုတူတယောက်ပဲရှိရလေသူငါ shopping mall ခေါ်သွားခဲ့ရဆိုရလေငါအဖေမွေးနေမလို့အင်ဂျီဝယ်ပေးဖို့အတွက်သူ့ကိုငါအကူအညီတောင်းတဲ့အနေနဲ့ခေါ်သွားခဲ့တာအဲ့ဒါလည်းတစ်ခေါက်ထဲပါဒါမဲ့နေရသူ့နဲ့ဆိုလို့ရှိရင်ငါအမြဲတမ်းအထင်လွဲတယ်နေမမီလားနေကငါအချိန်ချင်းခကပြောခဲ့ရရလေငါပေးနာမှာနေမရှိဘူးဆိုပေမဲ့ငါနေလုံးသားတွေမှာအမြဲတမ်းရှိနေခဲ့တာနေပါဆိုရလေအဲ့လိုပဲသူကငါပေးနာမှာအမြဲတမ်းရှိနေတဲ့သူဆိုပေမဲ့ငါနေလုံးသားတွေမှာဘယ်တော့မှနေရာမရခဲ့ဘူးငါနေလုံးသားတွေမှာအမြဲတမ်းရှိနေခဲ့တာနေပါဒါမဲ့နေငါ့ကိုယုံကြည်မှုလုံးဝမရှိဘူးငါ့ကိုအမြဲတမ်းထင်လွဲတယ်ငါငါချစ်သူစီရငါအလွန်ချစ်ခဲ့ဆုံးရာတစ်ခုပါလေငါပုံမှာထားရှိခဲ့တယ်ယုံကြည်ခြင်းတစ်ခုပဲငါလိုချင်ခဲ့တာဒါမဲ့နေကနေကိုနေအရင်ကြည့်လို့နေနေတော့ပဲနေရင်ကြည့်နောက်ပြီးတော့ငါအဲ့လိုတစ်ဖက်ကြောင်းတစ်ဖက်နဲ့ pressure တွေများလာခဲ့တဲ့ခါမှာငါအားလုံးလက်လျှော့လိုက်တာပါကွာဒါမဲ့ငါအဲ့ဒါတွေအားလုံးကအတိတ်မှာထားခဲ့လိုက်ပြီအခုပြစ်ဆုံးပုံမှာငါနေပြီးတော့ငါနာကတည်းကချီလန်တက်တွေအင်အားတက်တွေနဲ့ငါအကောင်းဆုံးရှင်သန်တော့မယ်ငါနဲ့နားလည်ဖို့မပေးတာလုံးဝမဟုတ်ပါဘူးယုံလဲယုံကြည်ခဲ့တယ်နားလည်
တင်းတလောက်လည်းညနာလေးပြေခဲ့တယ်ဒါပဲတိုင်းတာတစ်ခုတော့ရှိတော့ပေါ့နေဝဲကိုကြောင်းသွားတဲ့အခါမှာငါတို့နှစ်ယောက်ကြာကိုယ်ကွာဖို့တစုံတစ်ခုကနောက်ဆက်တလုံးကခံစားရတယ်အရင်ကဘလောက်ချစ်ခဲ့လဲဆိုတာဒီကောင်းသေးပါတယ်အဖေကစီရဖြစ်ပြီးနောက်ပိုင်းမှာငါတော်တော်လေးခံစားရတယ်အဲ့ဒါနေကိုပြောပြဖို့အနေကိုဖုန်းခေါ်ရတယ်え、フォームかよ。メッセージボレー。あれをフォームピアコーデーで。じゃあ、ね、ね、フォームペーターで。ね、サウンボイドで、サーチやめ、ロニーピョーレ。あれが、ね、なりべきで。ね、チャーヨーチャーでやうね。小ピモンとは、俺が、ロンワティもべきで。ねえ、ベーマーがまほてチャーヤーチャーてやしんでた。なあ、ベロ観察やんねそら。ねえ、てぶら。ねえ、てんどろ。ねえ、ぽ。なりももしだ。どうももばぼ。てけろ。あとはどうにらば。အနည်းကိုရမ်းချစ်လို့ငါနှစ်ကိုဆုံးရှုံးရပါကြောက်လို့သူတပိုင်းလက်ထဲအပါမခံနိုင်လို့အခုလိုဖြစ်ကုန်နေရတာပါအဲ့နောက်ပိုင်းအဖေလည်းအလုပ်ပြန်မလုပ်နိုင်တော့တိုင်လုံးရဲ့အတော်ဝင်ငါ့ပေါ်ရောက်လာပြီပေါ့ねえ、てさおこまめうまば。なねをとりやれちゃんたい。あ、てさおてま。いちゃたれ。てさおてま。なろねよとと。いじたけれさりご。な拍的清單啊對我變得的壓密了那我都那要的一直來我這麼別送不得清單你那都塞比羅嘛上面那地都也清單了這個漏家沒咧你咧မျက်စိမိတ်မယ်ငါလည်းမျက်စိမိတ်မယ်အာတိကနဲ့တဆယ်ထည့်ရေးမယ်တဆယ်ပြစ်အားနဲ့နေတစ္ဆာကိုယူတယ်ဆိုရင်ငါ့ကိုလက်ခံသေးတယ်လို့ငါယူဆမယ်တဆယ်ပြစ်တာတော့နေတစ္ဆာကိုမယူဘူးဆိုရင်ငါတို့နေရာရဲ့ဇလန်ဒီမှာပဲဆုံးသက်ပြီလို့ငါယူဆမယ်တေနေတုံးလေငါချောねえ。シェ。ゴー。だせ。
Hi James. Ben ni mesti le lama bi yau dah le. Ah, siapa? Tu ayah ni tadi wedding dress ni tu surprise logo. Ni mana bi yau le? Ni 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 roce kan ni. Okay. Aci tu ya ya biasa ke. Ha, kau mau.